mingla ba khamya mingla ba ko so okay aku lu diao ma so yin no ho glisa a mya so so yin no ho one bite bo no okay okay one bite yoga de ma one bite de ma do ho a te do u do okay u te pao do a yan ho andia pe nai de yoga de bo no okay okay di lu diao ye one bite the ma ba ri si pi do ba yoga phit nai le khamya okay khamya ko so ko si chano wa ko sai tu ku sian wan so lo di bite on bite na lu na de ko chano lo a te ni de tu wa a mya so chong wa ba de ဒီတော့လူတယောက်ရဲ့ one bite ကတော့တော်တော်လေးကျေပြတ်ပါတယ် one bite ထဲမှာကလီစာတွေအင်္ဂါတွေမျိုးစုံရှိပါတယ်အဲ့ဒီကလီစာတွေအင်္ဂါတွေကိုအဓိကခွဲခြားလိုက်ရင်တော့နှစ်ပိုင်းခွဲပါတယ်ကျွန်တော်တို့ကဟိုအလုံးအခဲပေါ့ solid organ နောက်တစ်ခုကတော့ပြွန်ပေါ့ဗျာပြွန်ကျူကျူလာ hollow ကျွန်တော်က hollow organ လို့ခေါ်တော့ပြွန်ကျုံးတွေရှိတယ်အလုံးအခဲအင်္ဂါတွေရှိတယ်လို့အဓိကနှစ်မျိုးခွဲခြားပါတယ်အလုံးအခဲအင်္ဂါအနေနဲ့ဥပမာပြောရရင်အသေးတော့နောက်ဘေလုံးစပလင်းတို့ကြောက်ကတ်တို့ဒါတွေကကြတော့ solid organ လို့ခေါ်တယ်အလုံးခေအင်္ဂါနောက်တစ်ခုကပြွန်ကျုံးတွေပြွန်ကျုံးတွေဆိုတာအစာအိမ်ဥလန်းကျုံးတွေအသေးပြွန်တွေနောက်သေးချေပြွန်နောက်တစ်ခုကတော့စီးပြွန်ပေါ့စီးပြွန်ဒါမျိုးတွေကြတော့လေသူကအလုံးပြွန်ကျုံးပြွန်ကျုံးတရံရှိတဲ့ကျူကျူလာ organ တွေပေါ့ကျွန်တော်တို့ဆေးပညာတော့ hollow organ အဲ့လိုခေါ်တာပေါ့နော်အဲ့တော့အဓိကတော့အဲ့လိုမျိုးပဲအဓိကနှစ်မျိုးခွဲကြတယ်အဲ့တော့အသေးကြောက်ကတ်ဟိုပန်ကရီးယပ်အသေးသေးချေလမ်းကြောင်းနောက်စီးအိမ်စီးပြွန်ဦးသိန်းဦးမကြီးနောက်တစ်ခုကဘေလုံးလို့ခေါ်ကြတဲ့စပလင်းစသဖြင့်အင်္ဂါစုံပါတယ်ခင်ဗျအင်္ဂါစုံတဲ့ခါကျတော့ကျွန်တော်တို့ခွေးစိတ်ဆင်အောင်ဝင်တွေကတော့ဒီဘိုက်မှာဖြစ်ပေါ်လာတဲ့ယောဂတွေဟာတစ်ခါတစ်ခါမျက်လှစ်ပြတတ်တယ်ဗျဆင်အောင်ဝင်တွေဆီယမ်မတွေကတော့မျက်လှစ်ပြသွားတယ်သူကဖြစ်ပေါ်လာတဲ့ယောဂပုံစံ presentation တွေကလေးကြွေးပြတယ်ကြေပြန့်တယ်ဒါလို့ထင်တယ်တကယ်ခွဲလိုက်တဲ့အခါကျတော့ယောဂါကဆန်းပြတယ်အဲ့တိုင်းတို့လေးလေးကျွန်တော်တို့ကြုံရတယ်အထူးသဖြင့်အခုလိုမျိုးဟိုနည်းပညာတိုးတက်လာတဲ့ခိုက်ဟို CT တော့ MRI တော့လို့ဟို investigation ခေါ်တာပေါ့စုံစမ်းစစ်ဆင်မှု imaging တွေမြင်လာတဲ့ခိုက်မှာတော့မှဒီဘိုက်နဲ့ပတ်သက်တဲ့ယောဂါတွေကကျွန်တော်တို့ကမျက်လှစ်ပြတော့ကြာအဲ့ဒီခါကျတော့ဟိုရှေးဟိုခိုက်ဆရာဝန်ကြီးတွေကိုလည်းဒီဘိုက်ကိုကြာတော့ one bike ကိုသူတို့ကမှုဝင်တက်တာပေါ့ဗျာmagic box လို့တင် जा တင်စားပြီးတော့ကျွန်တော်ခိုးခိုးခဲ့ကြတယ်ဗျ byte နဲ့တတ်တဲ့ byte on byte နာယောဂါတွေကလေအမျိုးစုံနဲ့အဲ့ဒါခါကျတော့ byte on byte နာဖြစ်လာခရင်ပိတ်အချိန်မဆွေးကြဖို့ရယ်ဟိုနီးစက်ဟာဟိုဆေးလေးတွေဝေတောက်ပြီးတော့မနေကြဖို့တချို့ကလေ byte on byte နာဖြစ်လာပြီးဆိုရင်တခါတခါဦးတက်ဆိုတာမျိုးကလေရောင်ခါစမှာ byte on တယ် byte on ပြီးတော့ဝမ်းချုပ်တယ်ကျွန်တော်တို့ဟိုမြန်မာလူမျိုးတွေအယူဆမှာဘိုက်အောင်လာပြီးဝမ်းချုပ်လာပြီးဆိုရင်ကျွန်တော်တို့မြန်မာလူမျိုးတွေကဝမ်းနှုတ်ဆေးကိုအလွယ်တကူတောက်တက်ကြတယ်အဲ့ဒါမျိုးကြတော့လေကျွန်တော်ကတိတ်အမပေးရှင်ခွဲစိတ်ဆင်အောင်ကဘာဖြစ်လို့ဆိုတော့ဦးတက်ရောင်လို့ဘိုက်အောင်လာရှိမယ်ဦးလန်းကျွန်းပိုက်လို့ဘိုက်အောင်လာလည်းရှိမယ်အစာအိမ်ရောင်လို့ဘိုက်အောင်လာလည်းရှိမယ်အစာအိမ်ပေါက်လို့ဘိုက်အောင်လာလည်းရှိမယ်သေးချေပြွန်သေးချေလန်းကျွန်းမှာကြောက်တီလို့သေးချေပြွန်လေးကိုရုပ်စွာအဆုံးပြမန်ကောင်ဝင်လို့လေဘိုက်ကအောင့်နေတာပဲအဲ့ခါကျတော့ဦးတက်ရောင်လို့ဘိုက်အောင့်တယ်ဦးပိုက်လို့ဘိုက်အောင့်တယ်ဝမ်းကခက်တဝမ်းချုပ်နေတယ်ဝမ်းနှုတ်ဆေးတောက်လိုက်တယ်ဆိုရင်နင်းနေဘောဘောရောင်နေတဲ့ဦးတက်ကလည်းစိုးစိုးစီစီဆင်းမကုတ်လိုက်ရပဲပေါက်ထွက်သွားတာမျိုးလေးကြုံရတယ်ဒါတို့ဘိုက်အောင့်ဘိုက်နာဖြစ်လာခြင်းရင်ဝမ်းနှုတ်ဆေးကိုလေလွေတကူမတော့ကြဘူးကျွန်တော်ကအကြံပေးခြင်းနဲ့ဟုတ်ကဲ့ဒီ one bite ထဲမှာရှိတဲ့ဒီအရေးကြီးတဲ့ကလီစာတော့အမျိုးမျိုးတော့ရှိတော့ပေါ့နော်ဟုတ်ကဲ့ခင်ဗျဟုတ်ကဲ့အရေးကြီးဆုံးဥစား one bite ထဲမှာရှိတဲ့အားတွေပါလေအဲ့ဒီစကားအန်ဒီမပြေးနိုင်တဲ့ဟာပေါ့နော်အဲ့ဒီစကားကတော့ဟိုပြောဖို့ခက်ပါတယ်သူကအရေးကြီးဆုံးဆိုတာတော့လေလုံးလုံးမရှိပါဘူးခင်ဗျမရှိပါဘူးဆိုတာကကျွန်တော်တို့ကဟိုလူတစ်ယောက်မှာဒီအင်္ဂါတစ်ခုမရှိရင်မဖြစ်ဘူးဒီအင်္ဂါတခုမရှိရင်လူကအသက်ရှင်လို့မရဘူးဆိုရင်တော့အဲ့ဒါကိုဟိုဆေးပညာစကားအချင်း vital ခေါ်တာပေါ့ vita vital organ ခေါ်တာပေါ့ vital organ ဆိုတာကဥပမာပြင်ပြလူတစ်ယောက်ကအသေးမရှိရင်အသက်ရှင်လို့မရဘူးအသေးကရှိကိုရှိရမယ်နောက်ဆုံးအသေးမကောင်းတော့ဘူးဆိုရင်အသေးကိုအစားထိုးရမယ်ရှိကိုရှိနေရမယ်နောက်တစ်ခုကကြောက်ကတ်ကတော့နှစ်ဖက်ရှိတယ်ပေါ့ညာဘက်ကြောက်ကတ်တလုံးဘယ်ဖက်ကြောက်ကတ်တလုံးရှိတယ်အဲ့ဒီမှာကြောက်ကတ်ကကြတော့သူကနှလုံးစလုံးမရှိရင်တော့အသက်ရှင်လို့မရဘူးသူလည်း vital organ ပဲဒါပေမဲ့လေတစ်ဖက်ရှိရင်သူကအသက်ရှင်လို့ရတယ်အဲ့ဒါမျိုးသူကပေး organ ခေါ်တာပေးဆိုတာတစုံရှိတာတလုံးပဲရှိရင်တော့သူက unpaid solitary or solitary organ ပဲပြောအောင်ပေါ့အဲ့တော့ကြောက်ကတ်လို့ဟာမျိုးကြတော့တစုံရှိတယ်ဟုတ်ပါတယ်တလုံးရှိရင်အသက်ရှင်လို့ရတယ်တစ်ဖက်ကောင်းတဲ့နေလို့ရတယ်အဲ့တော့
သူကဟိုတချို့အင်္ကာတွေကြတော့လေမရှိရင်လေသူကနေလို့ရတယ်ဥပမာကျွန်တော်တို့ကဘေလုံးကွဲသွားတယ်စပလင်းပေါ့ဗျာဘေလုံးကွဲသွားတော့ဘေလုံးကိုထုတ်လိုက်တယ်ဘေလုံးကိုထုတ်လိုက်တဲ့အတွက်ကြောင့်သူကအသက်တော့ရှည်လို့ရှင်နေလို့ရတယ်ဗိုက်တီအော်ဂန်တော့မဟုတ်ဒါပဲမနဲ့သူကဗိုက်တီအော်ဂန်မဟုတ်ပေမဲ့သူကအလကားနေရင်လည်းဒီတိုင်းထုတ်ပစ်လို့ရတဲ့အော်ဂန်တော့လည်းမဟုတ်ဘူးသူ့ကိုထုတ်လိုက်တဲ့အတွက်ကြောင့်ကိုခံထားမှသူ့ရဲ့လုပ်ငန်းဆောင်တာတော့ကျဆင်းသွားတာပဲသူကကိုခံအားကိုတောက်ကထုတ်လိုက်ပြီဆိုရင်လူရဲ့ကိုခံအားကျဆင်းသွားတာပေါ့ဗျာကိုခံအားကျပြီးတော့လေသူနဲ့တက်ဆိုင်ရဲ့ယောဂါတွေကဝင်နေနေရောအဲ့တော့ဟိုအရေးကြီးတယ်မကြီးဘူးဆိုတာတော့မဟုတ်အလုံးအင်္ကာတွေကလည်းအရေးကြီးတယ်လို့ပဲကျွန်တော်ဖြေရှင်းပါတယ်ခင်ဗျဟုတ်ကဲ့ဟုတ်ကဲ့နောက်တစ်ခုကတော့ဒီဥသက်ပေါက်လို့ဆိုတာမြန်မာဟိုစကားရဆိုဥသက်ပေါက်ဆိုရင်သေးတယ်ဥသက်ပေါက်တာပဲသိတယ်ဗျာဟုတ်ကဲ့ဥသက်ပေါက်ဆိုတာတဲ့ဦးငယ်ငယ်လေးထဲမှာဟိုယောဂါပိုးဝင်လို့အမိုက်ဝင်လို့ပြီးတော့ဟိုရောင်ပြီးတော့ပေါက်ထွက်လို့ရှိရင်သေးတဲ့သဘောရှိရဲ့ဟိုသဘောရှိတယ်ပေါ့လူတွေကနားလဲတာဥသက်ပေါက်သေးတယ်ဟုတ်ကဲ့ဒီဥသက်ပေါက်အကြောင်းနဲ့ပတ်သက်ပြီးတော့ဒေါက်တာအနေနဲ့ဗျာပြောချင်တာရှိတယ်ဟုတ်ကဲ့ဗျာအဲဒီတော့ကကိုစိုးဖို့စီပြောသလိုဥသက်ပေါက်ရင်သေးတယ်လို့လည်းမဟုတ်ပြန်ဘူးဗျာဥသက်ပေါက်တာကိုဟိုအချိန်ကြီးဂရုတစိတ်မကူတာဘူးပို့ပို့တန်တန်နေခဲ့တယ်ဆိုရင်အဲ့ဒီကဖြစ်လာတဲ့ဆိုးကြိုးကြောင့်နောက်ဆုံးသေးတဲ့အခြေဖြစ်နိုင်တယ်လို့ပဲပြောရမှာပဲအဲ့တော့ဥသက်ပေါက်တယ်ဆိုတာတည်းကျွန်တော်တို့ဥသက်ရောင်နေပေါ့ဗျာဥတက်ဆိုတာတော့လူတိုင်းလူတိုင်းမွေးရပါဥတက်လေးတွေတခုစီကပါလာကြပါတယ်ဝမ်ပိုက်ရဲ့ညာဘက်အောင်နာလောက်မှာသူကပုံမှန်ရှိပါတယ်အဲ့တော့ကဥတက်တခုကဒီတိုင်းနေရင်ဒုက္ခမပေးဘူးရောင်လာခင်းရင်တော့ကဟိုသူကရောင်ရမ်းတာကနေအောက်ထွက်ပြီးတော့ဒုက္ခပေးနေတယ်အဲ့တော့ကျွန်တော်အမြင်နဲ့ဟိုပြောပါတယ်လူနာတွေပြောပါတယ်ဥတက်တခုရောင်တယ်လို့ကျွန်တော်တို့ကတန်တရားဖြစ်ရင်လေလူအပ်တဲ့စစ်စင်းမှုတွေလုပ်ပြီးတဲ့အခါကျွန်တော်ကပြောတယ်ဥတက်တခုရောင်ပြီးရင်သူကဆေးထိုးဆေးတောင်းနဲ့ရုပ်ရှင်နဲ့ရုပ်တော်မှာဗျာ resort ဖြစ်တယ်ကွာနောက်တစ်ခုကတော့ခေးသွားတယ်ပေါ့ mask ဖြစ်သွားတယ်ခေးသွားတယ်နောက်တစ်ခုကတော့ပြီးတင်တာဖြစ်သွားနိုင်တယ် appendicular abscess or appendix abscess လို့ခေါ်တာပေါ့နောက်တစ်ခုကတော့ကြောက်ဖို့ကောင်းတာကြောက်ဖို့အကောင်းဆုံးကတော့ vas ဖြစ်သွားတာပေါ့ဦးတက်က vas appendix ဆိုရင်ပေါက်သွားပြီးတော့ bite ပြန်လုံးကပြီးတင်နဲ့ပြီးပြီးတော့ကအဲ့ဒီမှာတင်သူကနောက်ဆုံးကြတော့ septicemia လို့ကျွန်တော်တို့ကခေါ်ကြတယ်မြန်မာလိုတော့နာမန်းဝင်တယ်ပဲပြောမှာပေါ့အဲ့လိုနဲ့အသင်အန်ဒီနောက်ကြရင်ပေးတယ်အဲ့တော့ဥတက်တစ်ခုရောင်ခရင်လေအချိန်ကြီးပြဖို့လိုပါတယ်ဒါပေမဲ့ဥတက်ရောင်လေဟိုဒါကစီးကြောက်ရောင်ဝင်အောင်တာလားဘာရောင်ဥရောင်လေဟိုအစာအိမ်ရောင်လေဆိုတာကလေခွဲခြားဖို့ခက်ပါတယ်တက်ကျွမ်းနဲ့ဟိုဆီယံဝမ်နဲ့ပြတာပြီးဟိုစစ်စင်းမှတာလေဒါတွေကပြုံးနေတာဖြစ်ပါတယ်ခင်ဗျမိမိဘာသာတော့ဒါကတော့ဥတက်ရောင်လေဒါကတော့အစာအိမ်ရောင်လေဆိုပြီးတော့ကဆေးတယ်လေရန်ကြီးတောက်တာလေမကောင်းပါဘူးလို့ပြကျွန်တော်အကြံပြုချင်ပါတယ်ဟုတ်ကဲ့ဟုတ်ကဲ့ဟိုလူတယောက်မှာတချို့လူကမန်းတယ်ပေါ့နော်မန်းတယ်ပဲရှိတော့မျက်နှာဟိုရောင်လာတယ်ဟုတ်ကဲ့ဟိုလူတယောက်မှာပေါ့နော်မျက်နှာရောင်လာတယ်ဟိုဗိုက်ရောင်လာတယ်ခြေဘွားရောင်လာတယ်ဆိုရင်ဟိုအတွင်းလူတယောက်ရဲ့အတွင်းကလေးစားမှာပြဿနာတခုဖြစ်နေတယ်ပေါ့နော်အဲ့ပညာဘေးလေးရောအဲ့ဒီပညာလေးဟိုအဲ့ဒီပညာဘေးလေးရောဟိုဗာညာပြောချင်တာရှိလားဟုတ်ကဲ့ခင်ဗျအဲ့ဒီခြေထောက်တွေရောင်လာတယ်မျက်နှာတွေဖိုးရောင်လာတယ်ပေါ့ဗျာဒီခါကြတော့လေဒါကကြတော့လေကိုတွင်းအင်္ကာတွေရဲ့ယောဂါမျိုးဖြစ်နေပေါ့နော်ဒီအပိုင်းတွေကြားတဲ့ခါကြတော့အများဆုံးအများဆင်တာကတော့သူဟိုဆေးကုသမှုဟိုမက်ဒီဆင်ပေါ့ဖီဇီရှင်ဆရာဦးရည်သူဟာတော့ねပို့ပြီးတော့ဆင်သွားပြန်ရောဒါပေမဲ့ကျွန်တော်တို့ကတော့အကျန်းပြင်းနေလေကတော့မျက်နှာတွေရောင်တယ်ခြေထောက်တွေဖိုးရောင်တယ်ဆိုရင်တော့ကသူကအထင်းမှာဒီဖြစ်စေတဲ့အကျုံးတွေမှာကြောက်ကဲ့ရယ်အသေးရယ်နှလုံးရယ်တစ်ခုခုမှာထိခိုက်ရင်မကောင်းဖြစ်လာရင်ကြောက်ကဲ့အသေးနှလုံးပေါ့ဗျာဒီကျုံ၃ခုထဲကတစ်ခုခုထိခိုက်ရင်တော့ဒီမျက်နှာရောင်လာခြေထောက်ရောင်လာတွေဖြစ်နိုင်တယ်အတွင်းဂလီဇာတွေမှာယောဂါရှိလာနိုင်တဲ့အတွက်ကြောင့်ဒီဟာကြတော့လေပို့ပို့တန်တန်မနေသင့်ပါဘူးအဲ့လိုမျိုးဖြစ်လာရင်လိုအပ်တဲ့စစ်စင်းမှုတွေနဲ့နောက်လေတက်ကျွန်းနဲ့ဆီယံဝမ်ဆေးကင်ဆေးထမှာဟောအချိန်ကြီးပြတ်တက်ကြပါလို့ပဲအကြံပြုချင်ပြန်တယ်ခင်ဗျာဒီကိစ္စလေးဟုတ်ကဲ့ခင်ဗျာဟုတ်ကဲ့ဟုတ်ကဲ့ဒီလက်ရှိမြတ်ဝတီဆေးရုံမှာဆိုရင်ဟုတ်ကဲ့ဟိုအထူးခုအထူးခွဲစိတ်ဆရာဝန်နေနေပေါ့နော်ခုနကကျွန်တော်လစ်လာရသလောက်ဆိုရင်အရောက်တိုင်းခွဲထားတယ်ဟုတ်ကဲ့ဝမ်ပိုက်ကြီးပဲခွဲထားဟုတ်ကဲ့ဟုတ်ကဲ့ဦးစားဘာကြောင့်သူတို့ခွဲထားရတယ်လဲပေါ့ဟုတ်ကဲ့ခင်ဗျခွဲရတာကတော့ကျွန်တော်တို့ကတော့ခွဲတယ်ဆိုတာကတော့ဒီဘိုက်အောင်တဲ့လူနာတွေကခွဲဖို့မလိုပါဘူးဘိုက်အောင်တဲ့လူနာမှာဟိုဆေးထိုးဆေးတောင်းတယ်လေဟိုဆေးတောင်းအောင်နဲ့ကောင်းတော်တဲ့လူတွေရှိပါတယ်တချို့ဘိုက်အောင်တဲ့လူနာတွေကသူ့လိုလိုလေးပြန်ကောင်းသွားပါလေ။ဘာဆင်းမတောက်ဆရာမလိုဘူးပြန်ကောင်းသွားတဲ့လူတွေရှိပါလေ။တချို့ကြတော့လေဟိုဘိုက်ထင်းမှာတန်ကောင်းပေါ့ဗျာ။အများဆုံးဖြစ်တဲ့တန်ကောင်းကြောင့်လေဘိုက်အောင်နိုင်တာပါပဲ။ဟိုတခါတခါ
သေးချေပြောင်းလေးကိုတန်ကောင်ဝင်လို့လေဒုက္ခပေးတာပါပဲအဲ့တော့တန်ကောင်လိုယောဂလေးရှိမယ်ဘိုက်အောင်တဲ့အကျုံးကိုလိုက်ပြီးတော့သာလင်ကျွန်တော်တို့ခွဲရတာပါဟိုဘိုက်အောင်တဲ့လူနာရင်းဟာခွဲဖို့စိတ်ပေါ်မလိုပါဘူးဟိုဘိုက်အောင်တဲ့လူနာရင်းကိုခွဲတယ်လို့လူနာရင်းကထင်ကျွန်တော်တို့လူနာရင်းကတအားကြောက်တာပေါ့ဗျာခွဲရစေရမှာဆိုတော့မဟုတ်ပါဘူးတချို့ယောဂတွေသာကျွန်တော်တို့ကခွဲပါတယ်ဟိုအဓိကအားဖြင့်တော့ကလူတစ်ယောက်ကိုဒီဘိုက်အောင်တဲ့ယောဂတစ်ခုကအသင့်အန္တရာယ်ကိုပေးတော့မယ်ဒါကြလို့ခွဲတာစိုက်တာမလုပ်ခဲ့ဘူးဆိုရင်ဒီလူနာရဲ့အသက်အန္တရာယ်ကိုပေးတော့မယ်တနည်းနည်းဒုက္ခပေးတော့မယ်ဆိုမှသာလင်ကျွန်တော်တို့ကခွဲတာပါခွဲတဲ့စိုက်တဲ့ဆရာဝန်မှာလည်းခွဲဖို့တင့်တယ်မတင့်ဘူးကိုတော်တော်လေးဆုံးဖြတ်ရပါတယ်ခင်ဗျလူနာကိုလည်းကိုချင်းစားတယ်သူတို့လည်းဘယ်သူမှဟိုခွဲတာစိုက်တာကိုတော့မလုပ်ချင်းကြပါဘူးဒါပေမဲ့အသက်အန္တရာယ်ကိုပေးတော့မယ်ဒီလူနာကိုခွဲတင့်တယ်ဆိုတာကတော့ဈေးပညာဟိုဈေးစာအုပ်တွေအခေါ်ရဆိုကျွန်တော်က indication ခေါ်တာပေါ့ဗျာ indication for surgery indication for operation ပေါ့ operation ဒီလူနာကိုလုပ်တင်ပြီး operation တကူခွဲတာစိုက်တာတကူမလုပ်ခဲ့ဘူးဆိုရင်ဒီလူနာရဲ့အသက်အန္တရာယ်ကိုပေးတော့မယ်ဒါမှမဟုတ်ဒီရောဂါခွဲတဲ့စိုက်တဲ့နီလန်းနဲ့တာလည်းတက်တာသွားမယ်ကောင်းသွားမယ်ဥမာဦးလန်းကျုံပိုက်တယ်ခွဲမှစိုက်မှလမ်းကျုံကိုအနည်းဆုံးဖြတ်တောက်ပြီးပြန်ဆက်ရမယ်ဒါမှမဟုတ်လမ်းကြောင်းလွှဲပြီးဆက်ရမယ်ပေါ့ဗျာ bypass ခေါ်တာပေါ့တခုခုလုံးမှဒီလမ်းကြောင်းဟိုဒီဦးလမ်းကြောင်းပိုက်တဲ့ယောဂါတက်တာမယ်ဆိုမှကျွန်တော်တို့ကခွဲတာပါလူနာတိုင်းတော့လည်းမခွဲပါဘူးခင်ဗျဟုတ်ကဲ့ခင်ဗျအကြောင်းရှိမှသာခွဲတာပါခင်ဗျဟုတ်ကဲ့ပါအကြောင်းရှိတဲ့လူနာဆိုရင်ဦးမကြောင်လမ်းပိတ်တာတို့ရဲ့ပြီးတော့ accident ဖြစ်တာတို့ရဲ့ပြီးတော့အရင်ကဟိုလွန်ခဲ့တဲ့3-4နှစ်ကတည်းကဟိုသွေးဥပြီးတော့ဟိုလမ်းကြောင်းပိတ်တာတို့ရဲ့အဲ့ဒီဥစ္စာကိုဆိုလို့ရတာလားခင်ဗျအဲသူကယောဂါတွေကလည်းကြေပြတ်ပါတယ်ခင်ဗျဦးလမ်းကြောင်းပိတ်တာပဲဖြစ်ဖြစ်ဟိုအကြောင်းမျိုးမျိုးရှိတယ်ပေါ့နော်ဦးလမ်းကြောင်းပိုက်တယ်ခုခုနဟိုကိုစိုးဟိုစီပြောတလို့ပဲဟိုအပင်းထည့်တယ်အလုံးခေပေါ်တယ်အဲ့ဒီမှာလေယောဂဖြစ်စေတဲ့အကြောင်းရင်းထဲမှာကျွန်တော်တို့ကဟိုဘာခေါ်မလဲနီယိုပလတ်စတစ်ခေါ်တာပေါ့နီယိုပလတ်စတစ်ဆိုအလုံးခေပေါ်တယ်ပေါ့ဗျာအလုံးခေဆိုရင်ကျွန်တော်တို့ဆေးပညာစကားကကျူမာခေါ်တာပေါ့ကျူမာလို့ပြောပြန်လဲကျွန်တော်တို့ကရိုးရိုးအလုံးခေကင်ဆာအလုံးခေပေါ့ရိုးရိုးအလုံးခေဆိုရင်ကျွန်တော်က benign ပေါ့ benign ခေါ်တယ်ကင်ဆာဆိုရင်တော့မလိကနဲ့ခေါ်တော့ပေါ့အလုံးခေဖြစ်ပေါ်တိုင်းလည်းကင်ဆာမဟုတ်ဘူး။ဒါမဲ့အလုံးခေတိုင်းကိုလည်းကျွန်တော်တို့ကဂရုစိုက်ရပါမယ်။အလုံးခေဖြစ်ပေါ်တဲ့အခါမှာဒီဟာကင်ဆာဖြစ်နေတယ်၊ကင်ဆာမဟုတ်တဲ့အလုံးခေဖြစ်တယ်။ကျွန်တော်တို့ကတချို့ဟာတွေကလည်းဒီတိုင်းတည်တယ်၊တချို့ဟာတွေအသာစားစစ်မှတည်တယ်၊စသဖြင့်အကျုံးမျိုးမျိုးရှိတယ်ခင်ဗျ။ယောဂဖြစ်တဲ့အကျုံးရင်းတွေကိုပြန်ပြီးပြောရရင်ကိုယ်စိုးဖို့တော်တော်လေးကြေပြတ်တယ်။ယောဂပိုးမွှားကြောင့်ဖြစ်တယ်လို့ဒီအလုံးခေဟိုဒီကြောင့်ဖြစ်တယ်လို့နီယိုပလတ်စတစ်ခေါ်တာအကျုံးလုံးဖြစ်တယ်လို့တစ်ခါတစ်ခါကြတော့လေဘာကြောင့်ဖြစ်မှန်းကိုကျွန်တော်တို့မဖြေရှင်းနိုင်တဲ့ယောဂါတွေလေးတော်တော်လေးရှိပါတယ်